အေးအဗီတိုင်းဒေသကြီးမူပင်ခရိုင်တနင်္ဂနွေမြို့နယ်မှာပြန်ကြိုင်းနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်အခြေခံပညာဦးစီးဌာနတို့ပူးပေါင်းပြီးကျောင်းသားကျောင်းသူလူငယ်လူငယ်များဗလံ900ဖွံ့ဖြိုးတိုးတက်စေရန်ရည်ရွယ်ကလူငယ်စကားဝိုင်းဆွေးနွေးပွဲကိုဇန်နဝါရီလ12ရက်နေ့နံနက်ပိုင်းကကျုံတနီကျေးရွာရှိအခြေခံပညာထက်တန်းကျောင်းကျုံတနီမှာကျင်းပခဲ့ပါတယ်။ရှေးဦးစွာအထက်ကကျုံတနီကျော
ဝိုင်းကျင်းပအချင်းရွေးချက်အားရှင်းလင်းပြောကြားခဲ့ပါတယ်အဲ့ဒီနောက်လူငယ်စကားဝိုင်းကိုဆက်လက်ကျင်းပရာပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနဦးစီးရာရှိဒေါက်ခင်မေဆိုးကဦးဆောင်ဆွေးနွေးသူအဖြစ်ပါဝင်ဆောင်ရွက်ခဲ့ပြီးအားကစားနှင့်ကာယပညာဦးစီးဌာနမြို့နယ်အားကစားမှုဦးအောင်ဇော်လင်းကလူငယ်နှင့်အားကစားကောင်းစဉ်ဖြင့်ပါဝင်ဆွေးနွေးခဲ့ပါတယ်ဆက်လက်ပြီးအခြေခံပညာအထက်တန်းကျောင်းကျုံတနီမှကျောင်းသူမတ်ကျဲရှင်လေကလူငယ်နှင့်ရီမန်းချက်ကောင်းစဉ်ဖြင့်၎င်းကျောင်းသားမောင်ဥက္ကာကလူငယ်နှင့်ဇာတိတာကောင်းစဉ်ဖြင့်၎င်းကျောင်းသူမတ်လက်လက်ကိုကလူငယ်နှင့်ပေါင်းတင်ဆက်ဆံရေးကောင်းစဉ်ဖြင့်၎င်းကျောင်းသားမောင်ဖြိုးအာကာကလူငယ်နှင့်ကျမ်းမာရေးကောင်းစဉ်ဖြင့်၎င်းကျောင်းသူမတ်ဝိုင်းစုချစ်ကလူငယ်နှင့်ကြီးပွားရေးကောင်းစဉ်ဖြင့်၎င်းအတီးတီးဆွေးနွေးခဲ့ပါသည်အဲ့ဒီနောက်တက်ရောက်လာကြသောကျောင်းသားကျောင်းသူများထဲမှသိရှိလိုသည်များအားမေးမြန်းခဲ့ရာတက်ရောက်ဆွေးနွေးသူများမှပြန်လည်ဖြေကြားပေးခဲ့ပါသည်။ယနေ့ကျင်းပတဲ့လူငယ်စကားဝိုင်းတွင်ပါဝင်ဆွေးနွေးသူများ၏ရင်းနှီးစကားသံများကိုလည်းအခုလိုပဲကြားသိခဲ့ရပါတယ်ခင်ဗျာ။မင်္ဂလာပါရှင်။ကျမကတော့အခြေခံပညာထက်တဲ့ကျောင်းသူတနည်းတွင်ပညာသင်ယူနေသော Grade 8အမှဆောင်သူမမိုင်းစုချစ်ပဲဖြစ်ပါရဲ့ရှင်။ပထမဦးစွာအခုလိုလူငယ်စကားဝိုင်းမှာပါဝင်ဆွေးနွေးခဲ့ရတဲ့အတွက်အထူးပင်ကျေးဇူးတင်ရှိပါရဲ့ရှင်။ကျမကတော့ဒီနေ့လူငယ်စကားဝိုင်းမှာလူငယ်နဲ့ကြီးပွားရေးဆိုတဲ့ခေါင်းစဉ်နဲ့ပါဝင်ဆွေးနွေးသွားတာပဲဖြစ်ပါရဲ့ရှင်။ဘလို့ကြိုးကျေးဇူးတွေရလဲဆိုတော့လူငယ်တိုင်းမှာရည်မှန်းချက်ထားတဲ့ကြီးပွားချက်သားခြင်းနဲ့လူတိုင်းကလည်းစူးစမ်းတင်နေဆိုတာတွေလည်းသိရတယ်။ကိုယ်တိုင်ရင်းနှီးရဲ့အတွက်သူတစ်ပါးကိုအားကိုးနေမယ်အစားကိုကိုယ်တိုင်ရင်းနှီးတွေကိုလည်းစူးစမ်းရှာဖွေတင်နေဆိုတာတွေကိုလည်းသိလာတယ်။တိုးပွားလာတဲ့ဘုဒ္ဓတာတွေကိုလည်းဘလို့မျိုးအသုံးချရမလဲဆိုတာတွေကိုလည်းသိလာတယ်။လူငယ်တွေအနေနဲ့ကြီးပွားချက်သားဖို့ဆိုရင်ရင်းနှီးတာမှာစာရိတ္တမှာလည်းကောင်းမွန်ရမယ်ဆိုတာတွေကိုလည်းသိလာတယ်။နောက်ဆုံးပြောချင်တာကတော့အခုလိုလူငယ်စကားဝိုင်းဖြစ်မြအောင်ခြေပပြုလုပ်ပေးတယ်။ပြည်ချင်းနဲ့ပြည်သူ့ဆန်ရေးဦးစီးဌာနခြေကပညာဦးစီးဌာနနဲ့အာကစားနဲ့ကာယပညာဦးစီးဌာနမှုတို့ကိုအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်။ပြည်ချင်းနဲ့ပြည်သူ့ဆန်ရေးဦးစီးဌာနနဲ့အခြေခံပညာဦးစီးဌာနတို့ပူးပေါင်းပြီးတော့အထက်ကကျုံနေမှာအခုလိုလူငယ်စကားဝိုင်းလေးလာရောက်ကျင်းပပေးတဲ့အတွက်အထူးပင်ဝမ်းသာဂုဏ်ယူမိပါတယ်။နော်အခုလိုလူငယ်စကားဝိုင်းကျင်းပပေးတဲ့အတွက်ကလူငယ်တွေသည်သူညာရဲ့ဆီမှာပြောရဲဆိုရဲတတ္တိတွေတိုးလာမယ်နှုတ်မှုဆွမ်းရည်တွေတိုးလာမယ်သူတို့ရရှိတဲ့ဘ ഹു တ္တရာတွေကိုကျန်တဲ့တွေကိုပြန်ပြီးတော့ညှဝေပေးတဲ့အတွက်ကြောင့်မလို့ဘ ഹു တ္တရာတွေလည်းတိုးလာပါတယ်เนาะကျောင်းသားလူငယ်တွေအားဆိုရင်ဒီလိုစာပေဘ ഹു တ္တရာတွေကိုလေ့လာခြင်းနဲ့စိတ်တွေပုံမတင်းထန်လာမယ်လို့ထင်ပါတယ်လူငယ်စကားဝိုင်းပြီးမှတော့တက်ရောက်လာသူများနဲ့ကျောင်းသားကျောင်းသူများကပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနကခင်းချင်းပြတာထားတဲ့အသိပညာပေးနိုင်ငံကစာဆောင်များနဲ့တုဒ္ဒယတစာအုပ်စာဆောင်များကိုစိတ်ပါဝင်စားစွာလေ့လာကြည့်ရှုခဲ့ကြကြောင်းသတင်းရရှိပါရယ်ဒီသတင်းကိုပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနဒုနေပြည်မြို့နယ်ရုံးမှရှာကူးပေးပို့ထားတာပဲဖြစ်ပါရယ်ခင်ဗျာ